ที่เธอปูบุยก็ข้าหน้าหนีเจนเน่ดาลิลูกต่อมาปีไหนเนาะโอจิโอมาเนี่ยเฮ้จมาจมาเลยเว้ยไม่เอ็มเอ็มพี่ว่าก็อัดติดเลยอัดติดอ่ะว่ายินยูสองตัวเป็นตัวสองไหนเนี่ยจูเล่จูซาร์เด็กแก่เลยอันเนี่ยสันเนี่ยอังเวงกุญแจเลยพี่เด็กแก่เลยยินเนี่ยมาปีตะก็ไม่รู้จีเรียกว่าขันซาร์เลยไอ้รอအမေပြောရမယ်ဆိုခုနစုလောက်ရမယ်လို့ထင်တယ်60တဲ့တော့ကြော်သွားပြီပေါ့အေးခုနစုလောက်ရမယ်လို့အမေကထင်ပါတယ်မင်းသားရောမင်းသမီးရောဒရိုက်တာရောဇက်ဟိုဇာကုမ္ပဏီရောပေါ့နော်ဇလန်ရောအကုန်လုံးပေါ့နော်အဲ့လိုမျိုးသူ့နေရာနဲ့သူတော့အကုန်လုံးကောင်းကြတာပဲပေးမယ်ဆိုရင်တော့ဟာတီချာကြည့်ပြီးတော့ဒါပေးသင့်တယ်ဒါပေးသင့်တယ်မပေးဘူးဆိုတော့တမန်ငါရှာငါနဲ့မပေးလို့လေရတာပေါ့နော်ပေးလို့ရတဲ့လူတွေရောအများကြီးရှိပါတယ်အခုနုပြန်လောကမှာအခုဒါရိုက်တာဝင်းလင်းထက်နဲ့အောင်မန်းကိုသွားရိုက်မှာလက်မှတ်တော့ဝယ်ထားပြီးပြီဒါပေမဲ့ကားကမထွက်ထွက်မတည်သေးဘူးတဲ့ဟုတ်ကဲ့ဟုတ်ကဲ့ဇလန်းတွဲလိုက်ရုပ်ရှင်ရုပ်ရှင်ကြီးလို့ပြောပါတယ်ဟုတ်ရုပ်ရှင်ကြီးဆိုတော့အတိအတွက်ဒါပေါ့တကယ်ဟိုနေရာရတဲ့ကားလို့ဒါမှမဟုတ်ရုပ်ပုံမှန်ကတ်လိုက်တာမျိုးလားသူတို့ကအမေကိုလူလို့ခေါ်တယ်ဆိုတော့ဘာဖြစ်ဖြစ်တခန်းပါပါနှစ်ခန်းပါပါတရက်စာပါပါနှစ်ရက်စာပါပါအမေကတော့ကိုကြရအခန်းကဏ္ဍကိုတော့ပြီးပြီပြင်းပြင်းသေးဦးဆောင်ရမှာပါပဲဟုတ်ကဲ့ပါအခုချိန်မှာတော့ဆန္ဒဝင်ကြီးဒါလူပြရတဲ့ပတ်တယ်ဘာလာလာထောင်းပြီးလို့ပြောလို့ရတယ်နော်အမေကတော့ဘာလာလာထောင်းလို့ရပါတယ်အမေအမြင်ပြောရဆိုအစ်တေလေးအစ်တေကဝါရင်တိုးဆောင်တယ်လို့ပဲသူတို့ဆောင်နိုင်တယ်ကြိုးလဲကြိုးစားတယ်တကယ်လဲအဲ့နဲ့ဇက်နဲ့အံဝင်ခွင်ကြလဲဖြစ်တယ်တကယ်လဲရင်ထဲမှာပေးတတ်ကောအမေတို့ကြည့်တဲ့လူခံစားရတယ်လေအဲ့တော့အမေပြောရမယ်ဆိုခုနှစ်ဆုလောက်ရမယ်လို့ထင်တယ်60တဲ့တော့ကြော်သွားပြီပေါ့အေးခုနှစ်ဆုလောက်ရမယ်လို့အမေကထင်ပါတယ်မင်းသားရောမင်းသမီးရောဒရိုက်တာရောဇက်ဟိုဇာကုမ္ပဏီရောပေါ့နော်ဇလန်ရောအကုန်လုံးပေါ့နော်အဲ့လိုမျိုးသူ့နေရာနဲ့သူတော့အကုန်လုံးကောင်းကြတာပဲပေးမယ်ဆိုရင်တော့ဟာတီချာကြည့်ပြီးတော့ဒါပေးသင့်တယ်ဒါပေးသင့်တယ်မပေးဘူးဆိုတော့တမန်ငါရှာငါနဲ့မပေးလို့လေရတာပေါ့နော်ပေးလို့ရတဲ့လူတွေရောအများကြီးရှိပါတယ်ဒါသူတို့ကန်နေဆိုင်ပါတယ်မေရရပါစေလို့ဆုတောင်းပါတယ်ဟုတ်တယ်ဘာဖြစ်အစ်စ်အစ်စ်တွေတင်ရတဲ့ဒရိုက်တာမင်းဆက်ကိုလည်းအမီခုံပြုတ်ပါတယ်အစ်စ်တွေကိုဘာမှမသိဘဲနဲ့အကုန်ချခံပြီးတော့စင်သေးရုပ်ရှင်ထုတ်လို့သူကိုဝင်းကြီးကိုလည်းဂျေဆုတင်ပါတယ်အမီဘာဖြစ်ဘယ်လိုလေးစတယ်အမေတို့ကအစ်တတုံးကတော့အမေတို့ကဆရာရင်နောက်ကတပည့်ခံနဲ့လိုက်ကြည့်တယ်လေ့လာတယ်ပြီးတော့စံဆောင်မင်းဒါလေးရိုက်ချင်တယ်ဒီလိုဆိုပြီးတော့လုပ်တယ်အမေကအဲ့တော့ရံရုပ်ရှင်ဒရိုက်တာဥဆန်လွင်ရဲ့ဥစားဟိုကမ်ဆာရင်မှာပြန်ရိုက်တာသတင်းကြွတော်မယ်မင်းသားကတော့မောင်တင်မင်းသမီးကဒေါ်တီတီအမေကတော့ဥကျော်လီဆိုရင်လည်းတွေ့တာပေါ့နော်အဲ့အမမင်းသားမင်းသမီးတစ်တီအမတင်တာပဲမြတ်ကိုကိုတို့အမဘေးအမသိန်းတို့အများကြီးပဲငွေတို့တန်တန်ထေးတို့အဲ့ဒီတရင်ကျွတ်တော်မဲ့ဇာကားမှာအမေတယောက်ပဲကြံရခဲ့တာပေါ့နော်အခုမြတ်ကိုကိုလည်းဘယ်ရောက်လဲမသိဘူးမွေးတော့လည်းတည်သွားပြီတဲ့အဲ့တော့လည်းအစ်စ်တည်းကြီးပါပဲအမေကိုရင်ခံစားခဲ့ရတယ်ဝမ်းနဲ့ရမှလာဝမ်းသာမှလာမိသိန်းကြီးဇာကားကိုစိုးသူနဲ့ရိုက်တာခိုးလုံးကတော့ခင်မောင်ချင်းစန္ဒာစန်းစန်းဝင်နောက်ပိုင်းကျတော့မိသိန်းစာဦးတင်ရတမိထက်ဝေချင်းနဲ့ရိုက်တာရန်ကုန်ရုံတင်လို့မရအဲ့ချိန်မှာဒွေဖြစ်နေတဲ့အချိန်စိုးသူမရအဲ့တော့နေဒီမှာကျမရွှေရှင်သေးဦးဆောင်မင်းသမီးစန်းစန်းဝင်ဖြစ်ပါတယ်ရှင်ကျမကိုရင်ငယ်ငယ်ကရိုက်ကူးထားတဲ့ခမောင်ချင်းစန္နာနဲ့ဝမ်းနဲ့ရမှလာဝမ်းသာမှလာမိသိန်းကြီးစံရွှေမြင့်ဇာတ်လမ်းကိုကျွန်တော်ကစံရွှေမြင့်ဒါပေမဲ့မိသိန်းကြီးရဲ့စံရွှေမြင့်လို့ကြော်ညာခဲ့တဲ့ခမောင်ချင်းနဲ့ရိုက်တဲ့ကားကိုစိုးသူနဲ့ပြန်ရိုက်ပါတယ်အားပြီးကြပါရှင်ဆိုတော့မြို့ဒီမှာလိုက်ပြီးတော့ကြော်ညာပြီးရုံရှိကနေနှုတ်ဆက်တာအဲ့ဒီစူပါရီတဲ့အမေရပို့ရတယ်ဟင်နောက်ကမြို့တိုင်းလည်းရောက်တယ်ပြားစုံလည်းဖူးရတယ်မြို့တိုင်းမှာလည်းလှူလို့ရတယ်အဲ့ဒါအမေရကုသိုလ်လည်းရတယ်မြစ်တာလည်းရတယ်ပေါ့နော်ဒါပေမဲ့ရန်ကုန်မှာတော့ထောင်ချီရာချီတဲ့အဲ့တော့မရလိုက်ပါဘူးအခုအစ်စ်တွေကိုတင်ခွင့်ရတာကိုပဲယုံတင်ခွင့်ရတာကိုပဲအမတမ်းမကျေးဇူးတင်ဝင်းတာလေတင်ခွင့်မရလို့ရှိရင်ဒီအနုပညာတဲ့အစ်စ်တွေကသူတို့တိုးဆောင်ထားတာဒီအမေလိုပဲတောမှသွားပြရမှာလေအဲအခုရန်ကုန်ယုံမှာတမရယုံမှာပြရလို့အောင်မြင်ခြင်းတက်ဖို့စောင်းတဲ့အတွက်အမေကခံစားချက်သမားဆိုတော့အမတမ်းမဝင်းတာကိုယူပါတယ်ရှင်အစ်စ်တွေတည်းစူးစမ်းပါအောင်မြင်အောင်စူးစမ်းပါလို့အမေကအားပေးပါတယ်